ကျေးဇူးတော်မင်္ဂလာပါလို့ကျွန်တော်နာမည်ထွန်းသိင်အောင်ပါကျွန်တော်ရဲ့တကူတော် Daisy Album ဖြစ်တဲ့နေနာရဲလား Daisy Album ကျွန်တော်ရဲ့မွေးနေ့ဖြစ်တဲ့နေ့မှာပဲကျွန်တော်တစားမျိုးမျိုးစီကနေပြီးတော့ညမနိုင်ငံတနင်္ဂနွေကိုစတင်ဖြန့်ချပါပြီအားပေးတဲ့ပရိသတ်ကြီးကိုထူပဲကျေးဇူးတင်ပါတယ်ယောမဆေဆူတောင်းပေးနေမယ်နေနာရဲလားနေနာရဲလားဒီနေနာရဲ့လား Daisy Album ထဲမှာတချင်းပေါင်းကျွန်တော်ခုနှစ်ပုတ်ထည့်ထားပါတယ်ကျွန်တော်ရဲ့တငယ်ချင်းတေးဆရာကိုထင်ကိုထန်းနာတပုတ်ရေးစပ်ပေးပြီးတော့ကြာနေ6ပုတ်ကကျွန်တော်ကိုစမ်းရေးစပ်ဖန်တီးပေးထားပါတယ် Music အမျိုးအစားအနေနဲ့တော့ Country ပါမယ် Solo Rock အမျိုးအစားပေါ့ရတအနေနဲ့တော့အသေးကွဲတချင်းလေးတွေပြီးတော့တက်ကတော်မှတရားတချင်းလေးတွေပြီးတော့အားပေးတချင်းလေးတွေပါမယ်ဆိုတာကျွန်တော်ပြောချင်ပါတယ်မဲလေးရဲ့အခုတော့တော့တော့ယူပြီးွာဒီတချင်း album လေးထဲမှာကျွန်တော်ပရိသတ်ကိုအမီးလေးအနေနဲ့တပုတ်လောက်ချပြချင်ပါတယ်အဲ့ဒီတချင်းလေးကတော့စောင့်နေအောင်ဆိုတဲ့တချင်းလေးဖြစ်ပါတယ်အဓိကဒီစောင့်နေအောင်တချင်းလေးထဲမှာကိုအရန်ကြိုက်ချစ်နှစ်သက်တဲ့ကောင်မလေးတယောက်ကိုကဒီခံပြီးတော့စောက်ဆိုင်ပြီးတော့အဆင်ပြေတဲ့တနေ့မှာကိုချစ်ကြတဲ့ကောင်မလေးတယောက်ကိုလက်ထပ်ခြင်လို့ပဲဖြစ်ဖြစ်အဆင်ပြေတဲ့ဘဝတခုဒီဆောက်ဖို့ရန်အတွက်ရည်ညွှန်းပြီးတော့ရေးစားထားတဲ့တချင်းလေးတစ်ပုဒ်ဖြစ်ပါတယ်အားလုံးအဆင်ပြေပါချင်းဆိုလာတန်းလို့မရဘူးဘဝထာတော့ထွက်လို့သွားပြီဒုနေအောင်ရဲ့အနာကကဘာတွဲယုံထွက်ပြီးစူးစားရအောင်မယ် Believe one in less simple ตายရတဲ့ဘဝခြေလမ်းလေးတွေကိုလေးသူဆောင်ပေးချင်တာခဏလောက်တော့ဆောင်းလို့နေအောင် Juice Online Music Application နဲ့ Join Myanmar Music Online Store မှာဝင်ရောက်နားဆင်လို့ရပါတယ်ကျွန်တော်ရဲ့ Daisy Album ကိုအားပေးမဲ့ပရိသတ်ကြီးများကိုအထူးပဲကျွန်တော်အနေနဲ့ကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ကျေးဇူးများတင်တယ်မတည်ချတဲ့အနာဂတ်ကဘာတည်းမှာမင်းလေးနဲ့အတူနဲ့တွေ့သွားမယ်အောင်မြင်ခြင်းများကြာရှုံးခြင်းများတွေ့ကြုံနိုင်တယ်ဖြစ်ပြပြများအရာတွေတိုင်းမှာမင်းလေးနဲ့အတူဖြစ်ရှင်သွားမယ်အလက်တွန်ပြုံးကဒုံလူကလေးမြဲသင်တော်ဟာရှောမဲရှင်ဂျုံမဲခီတဲ့မှာဒုံလူဘဝတာယာဖို့တွင်တခါတည်းမှာချာရှုံးလဲအရှင်အချင်းရမုံနဲ့ဒုံမဲ